အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအားလုံးပဲမင်္ဂလာပါ Liverpool အသင်းကအခုလောလောဆယ်မှာသူတို့ရဲ့ဒီနေ့ရာသီမှာရှာရှာပါပါခေါ်ယူမှုဒါပေမဲ့အဲ့ခေါ်ယူမှုကလည်းကလပ်သေးတော့တခါတည်း impact ဖြစ်တဲ့ခေါ်ယူမှုမဟုတ်ပဲအနာဂတ်တွေရည်ရွယ်ပြီးခေါ်ယူတဲ့ခေါ်ယူမှုအနေနဲ့အသက်23နှစ်ရွယ်ရှိတဲ့ Georgia ရဲ့ Valencia ကိုသမားဒါမမာ Dashville ကိုသူတို့ခေါ်ယူဖို့သဘောတူညီမှုရပြီကစားမနဲ့ပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရပြီဒီကိုသမားကတကယ်လာလီဂါရဲ့ top top goalkeeper ပဲကျွန်တော်ပြီးခဲ့တဲ့ဒါ Euro ပြိုင်ပွဲမှာတွေ့ပြီးဒါကျွန်တော် Georgia ဘလောက်ကောင်းလဲသူဘလောက်ကောင်းထိကောင်းခဲ့လဲအဲ့ကိုသမားကအခုလက်ရှိမှာ Liverpool ကသူ့ကိုတန်း30နဲ့ခေါ်ဖို့သဘောတူလိုက်ပြီဒါပေမဲ့ Mama Dashville ဟာ Liverpool အသင်းကိုအခုဒီယာတီစောင်းနွေယာတီမှာပြောင်းလာမှာမဟုတ်ဘူးဒီကစားမကတကယ်ကိုအရေးသွေးရှိတဲ့ခောက်ခွက်လေဒီကစားမကျွန်တော်စဉ်းစားတာက Liverpool ကအခု Kelleher ကိုနောက်ယာတီအထိထားမှလာ Kelleher ကိုထုတ်ပြီးတော့မှသူ့ကိုပြန်ခေါ်မှလာဒါမှမဟုတ်ရှင်အနာဂတ်မှာ Alisson Becker ညာမှာအစားထိုးမှလာ Liverpool ပိတ်သက်တယ်လည်းမသိဘူးဆိုဒီယာတီဆိုတော့တေချာပေါက်သူကအရင်ဒါပေမဲ့နောက်ယာတီမှာသူအလက်ဆင်ကိုထုတ်ချင်တာလားစဉ်းစားခက်တဲ့ချိန်မှာဒီမမဒက်ရှ်ဗီလီကအခုလက်ရှိမှာလီဗာပူးကိုဒီယာတီမှာမရောက်ပဲနဲ့ဒါပရီးမီယာလိဂ်ကလပ်ဘုံပေါက်ကိုတရာတီအငားသွားကစားမယ်ဆိုတော့အခုဗလန်စီယာကနေဘုံပေါက်ကိုတရာတီမမဒက်ရှ်ဗီလီကစားမယ်နောက်ယာတီမှာသူဟာလီဗာပူးအသင်းကိုပေါင်တန်း30နဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့လီဗာပူးကိုသမားဖြစ်မယ်ဆိုတော့လီဗာပူးအတွက်တော့အနာဂတ်အတွက်ရည်ရွယ်တဲ့ကိုသမားကိုခေါ်လိုက်တဲ့သဘောပဲတကယ်တော့အလက်ဆင်ရှိနေတာပဲအမှန်တိုင်းပြောရင်မလိုပါဘူးဒါပေမဲ့အလက်ဆင်ကိုဈေးကောင်းရရင်သူတို့ထုတ်ဖို့စဉ်းစားနေရလားဒါမှမဟုတ်ရှိရင်ကယ်လဟာကိုတိုင်ဆက်မနေကျွန်တော်လို့ကယ်လဟာရဲ့နေရာအတွက်အစားထိုးပါလားဒါပေမဲ့လည်းပြဿနာကကယ်လဟာရဲ့အရန်နေနဲ့အလက်ဆင်အရန်မှာသူဆက်နေပါမလားဒါပေမဲ့သူကတော့ကစားမကိုတိုင်ကလီဗာပူးကိုပြောင်းချင်တယ်ဆိုတဲ့အတွက်ကြောင့်လည်းပါတယ်ဆိုတော့ဒါကတော့အခုဒန်တီလို့ပြောလို့ရတယ်ဒါဖာဘီစီယိုလည်းကြေညာပြီးလီဗာပူးကိုတိုင်လည်းအငားချဖို့ဆုံးဖြတ်ထားတယ်ဆိုတော့ကိုသမားကဘုံမောက်ကိုတရားသည့်အငားကစားမယ်ပြီးတာနဲ့နောက်ရသည်မှာလီဗာပူးရှိလာမယ်ပြောင်းရွှေ့ချေတန်း30အဲ့နေရာမှာလီဗာပူးကအခုလက်ရှိမှာဘာဂျစ်စတိုကိုအငားချမယ်ဘန်တိုကိုအငားချမယ်ဒါစတက်ဖ်ဗန်ဒါဘတ်ဆိုတဲ့လူငယ်ခြေတိတ်လေးကိုတန်း20လောက်ရရင်ရောင်းဖို့ပြင်ဆင်နေတယ်လိုအပ်အငားချသွားဖို့လည်းရှိတယ်အဲ့လိုတတိနေတောက်ရှာထွက်သူလူးအီစ်ဒီအက်စ်ကလည်းမသေးချမရရတဲ့ကြားမှာလီဗာပူးပြေးတက်တူတဲ့နည်းနည်းလေးသတင်းကောင်းကတော့အသက်33နှစ်ရွယ်ရှိတယ်နောက်ခံလူဖာဂျေဗန်ဒိုက်ကိုကလပ်ကတတန်းထပ်တိုးတော့မှာပါဒါတတန်းတိုးဖို့စကားပြောနေပြီလီဗာပူးကိုယ်တိုင်ကလည်းနောက်ရာသီတိမဆောင်တော့ဘူးဒါကြောင့်လဲဆိုတော့သူကစာချုပ်ကနောက်ဆုံးနေပြာသူရဲ့ Trent Alexander Arnold ရဲ့ Mohamed Salah ကစာချုပ်နောက်ဆုံးနေရောက်ပြီအဲ့အတွက်ကြောင့်ဒီကစားမကိုတခါတည်းဆွေးနွေးနေတယ်ဆိုတော့ဒါအခုလက်ရှိမှာဖာဂျေဗန်ဒိုက်ကိုယ်တိုင်ကလည်းသူရဲ့အနာဂတ်နဲ့ပတ်သက်လို့လီဗာပူးအသင်းမှာကာလရှည်ကြာဆက်ထိန်ချင်တယ်ခက်တာကလီဗာပူးကဗန်ဒိုက်ကိုဒီရာသီမှာတော့ main ဖြစ်တော့မယ်နောက်ရသည်မှာ maybe သူနည်းနည်းအောက်ပြီးတော့မှခနာတေးနဲ့သွားမယ်အစားမှာခနာတေးကိုယ်တိုင်ကလည်းခြေမငြိမ်ဘူးမကြခနာလည်းတန်ရရနေတယ်အခုလီဗာပူးရဲ့စင်တာဘက်မှာဗန်ဒါရဲ့ခနာတေးရဲ့ကွန်ဆာရှ်ရဲ့အဲ့၃ယောက်က main ပေါ့လေပြီးတော့မှကျန်တဲ့တယောက်ကတော့ချိုးကိုမဲ့ကစားတဲ့အချွတ်ကြောင့်အခုလက်ရှိမှာလီဗာပူးကသူတို့စီနီယာနောက်ခံကစားမှာဒီဘယ်လိုပြောမလဲဆိုတော့မတ်တီလည်းထွက်သွားပြီဒါလီဗာပူးဘက်ကစင်တာဘက်တယောက်တော့စိတ်ဝင်စားနေတာဖြစ်ပေမဲ့အခုလက်ရှိအနေထားအရဗာဂျေဗန်ဒိုက်ကိုသူတို့တတ်တန်းတိုးဖို့စပြီးဆွေးနွေးနေပြီးထရန့်အလက်ဇန်ဒါအာလိုကိုလည်းတတ်တန်းတိုးဖို့ကြိုးပမ်းနေစေဖြစ်လို့မိုဟာမက်ဆာလတ်ကိုလည်းတတ်တန်းထပ်တိုးမယ်၃ယောက်ပေါ့လေမိုဆာလတ်က33နှစ်ရှိတော့မယ်စာချုပ်2025မှာဂုံမယ်ထရန့်က26 29နဲ့ဝင်လာပြီးစာချုပ်တတ်တန်းကသူလည်းနောက်ဆုံးတစ်နှစ်ဖြစ်ပြီးတော့နောက်တစ်ဖက်ကဗန်ဒိုက်က33နှစ်သူလည်းစာချုပ်တစ်နှစ်ထရန့်တစ်ခုပဲလေဘောင်းနည်းနည်းစိုးရင်ရမယ်ဘာကြောင့်လဲဆိုတော့အခုကလပ်ကလူမဝယ်တဲ့ပြဿနာကြောင့်ဒါကာရီကာကိုတိုင်စိုးရင်လည်းကြောင်းဝင်ခံလာတဲ့အချိန်မှာတကယ်လို့ဒီယာဒီအာနီစရွန်နဲ့လီဗာပူးထုတ်လုတ်ပြတာတွေမလုတ်ပြနိုင်ဘူးမျောလင်းထားသူခြေစောမပြရင်ထရန့်ကတတမတိုးပဲနဲ့နောက်ရသည်ရယ်မက်ဒရစ်ကိုအလွတ်နဲ့ထွက်သွားနိုင်ပွဲရှိတယ်အဲ့ဒါကိုလီဗာပူးကလည်းစိုးရင်နေတယ်ထရန့်ကိုတော့သူလည်းတတန်းတိုးဖို့လုပ်တယ်ဆိုတော့စီနီယာကစားသမား၃ယောက်ဖြစ်တဲ့ဗန်ဒိုက်ရဲ့ထရန့်ရဲ့ဆာလာရှေကိုတတန်းတိုးဖို့လုပ်ပြီးတော့ဗလန်စီယာကိုသမားကိုခေါ်ယူဖို့သဘောတူညီမှုရပြီးအခုလောလောဆယ်ဒီကစားသမားကနောက်ရသည်မှာလာပြီးအခုလက်ရှိမှာဘုံပေါက်ကိုတရာသည့်ငါးတော့ကစားသမားဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်